ီတစ်ပတ်တင်ဆက်ပေးမယ့် Crown Report အစီအစဉ်မှာတော့မုံရွာမြို့မှာဖြစ်ပွားခဲ့တဲ့တဲခုခံအတွင်းလူသတ်မှုဆိုတဲ့ဖြစ်စဉ်ပေါ်ထောင်မြို့နယ်မှာဖြစ်ပွားခဲ့တဲ့လူသတ်မှုဖြစ်စဉ်မှာကျူးလွန်သူကိုရန်ကုန်စေယုံကြီးမှာဖမ်းဆီးရမိတယ်ဆိုတဲ့ဖြစ်စဉ်တဲခုခံမှာတဲခုနေသူကပိုင်ရှင်ကိုဓာတ်ထောက်လူရမှုဖြစ်ပွားခဲ့တယ်ဆိုတဲ့ဖြစ်စဉ်အချုပ်ခန်းတွင်းမှာထွက်ပြေးသွားတဲ့အချုပ်သားနှုတ်ကိုပြန်လည်ဖမ်းဆီးရမိခဲ့ရတဲ့ဆိုတဲ့ဖြစ်စဉ်ရှမ်းပြည်နယ်မှာစိတ်ကြယူသူစေပြာတသိန်းတသောင်းကျော်ဖမ်းဆီးရမိရတဲ့ဆိုတဲ့ဖြစ်စဉ်အဆရှိတဲ့မှုကင်းဖြစ်စဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မုံရွာမြို့မှာရှိတဲ့ Cherry တက်ခုကမှအပုံနဲ့နေထွက်နေတဲ့အတွက်ကြောင့်ရဲတပ်ဖွဲ့ကတွားရောက်စစ်ဆေးရမှာအမျိုးသားတအုပ်ဟာဦးခေါင်းတန်ရာရီနဲ့တေဆုံနေတာကိုအော်တိုဝါလာရှက်နေကတွေ့ရှိခဲ့ပါတယ်Cherry တဲကိုကန်အခန်းအမှန်906မှာတည်ဆုံနေသူဟာကိုသိန်းစွေစုသူဖြစ်ပြီးအလောင်းမှာဂရင်ပေါ်မှာစောင့်ချုံလျက်အနေထားနဲ့ဥကောင်းကိုခေါင်းနဲ့ဖိထားပြီးတစောင်းမောက်အနေထားနဲ့ဥကောင်းပွင့်ထက်တည်ဆုံနေတာကိုတွေ့ရှိခဲ့တာပါတည်ဆုံသူဝင်ကျင်ကိုလိုက်လံစစ်ဆေးရမှာတော့အခန်းတွင်းမှာရှိတဲ့အိမ်သာနဲ့အုပ်ကန်ကြားမှာသွေးများစွန့်ထင်ပေးကြနေပြီးသပင်းတွေကပ်နေတဲ့တစ်သားတို့တစ်ချောင်းကိုလည်းရဲတပ်ဖွဲ့မှရှာဖွေတွေ့ရှိခဲ့ပါတယ်တဲကိုကန်မန်နေဂျာရဲ့ပြောပြချက်အရသေဆုံးသူမှာမင်းကင်းမြို့နယ်ရာကျွေးရွာမှာနေထိုင်တဲ့ကိုသိန်းစွေဆိုသူဖြစ်ပြီး2016ခုနှစ်အောက်တိုဘာလ6ရက်နေ့ညနေပိုင်းအချိန်ကရဲဝင်းကိုဆိုသူနဲ့လာရောက်တဲခုနေတာဖြစ်ကြောင်းရဲဝင်းကိုမှအောက်တိုဘာလ9ရက်နေ့နေ့လယ်12နာရီအချိန်ကတဲကိုကန်မှပြန်လည်ထွက်ခွာသွားခဲ့တာဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတော့အမှုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးနေရပဲဖြစ်ပါတယ်။ဆလဘီပေါ်ထောင်မြို့နယ်မှာဖြစ်ပွားခဲ့တဲ့လူသတ်မှုဖြစ်စဉ်မှာကျူးလွန်သူကိုဖမ်းဆီးရမိခဲ့တဲ့ဆိုတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်။ပေါ်ထောင်မြို့နယ်မှာဖြစ်ပွားခဲ့တဲ့လူသတ်မှုဖြစ်စဉ်မှာကျူးလွန်သူကိုရန်ကုန်စေယုံကြီးမှာဖမ်းဆီးရမိခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ကသတင်းထုတ်ပြန်ခဲ့ပါတယ်။အမှုနဲ့ပတ်သက်ပြီးအခင်းဖြစ်စဉ်တွေကိုစစ်ဆေးရမှာပြစ်မှုကျူးလွန်သူမှလည်းဒဏ်ရာရရရှိနိုင်တဲ့အခြေအနေတွေရှိတဲ့အတွက်ကြောင့်ရဲတပ်ဖွဲ့မှတာဝန်ရှိသူတွေကစုံစမ်းရမှာရန်ကုန်စေယုံကြီးမှာအော်တိုဘားလ9ရက်နေ့မနက်ပိုင်းကလက်ပိုင်းဆိုင်ရာခွဲစိတ်ကုသမှုလာရောက်ခံယူခဲ့တဲ့တာကေတာမြို့နယ်နဲ့အသက်20ခန့်အရွယ်ရှိပိုင်မင်းဆက်ဆိုသူကိုမတင်ကားတဲ့အတွက်စစ်ဆေးမင်းမြတ်ခဲ့တယ်လို့သိရပါဗါးအဲ့လိုစစ်ဆေးရမှာပိုင်မင်းဆက်နဲ့တင်ဆုံးသူနဲ့အော်တိုဘားလ9ရက်နေ့ကမှရင်းနှီးခဲ့တာဖြစ်ပြီးအော်တိုဘားလ9ရက်နေ့မနက်တနားခန့်ကတင်ဆုံးသူရဲ့နေမှာဘီအာတူတောက်ရင်စကားများကမီးဘိုကန်အတွင်းမှာရှိတဲ့တအူးကျွန်နဲ့ထိုးခဲ့တာဖြစ်တယ်လို့သိရပါဗါးဒါအပြင်နေဗီရိုအတွင်းမှာရှိတဲ့အဝတ်အစားတွေလဲလှယ်ဝတ်ဆင်ပြီးတော့တင်ဆောင်သူရဲ့ဖုန်းနှလုံး၊ laptop တစ်လုံးနဲ့မော်တော်ယာဉ်တို့ကိုယူဆောင်ကတိမ်းရှောင်လာခဲ့တာဖြစ်ကြောင်းအဲ့နောက်အခင်းဖြစ်ချိန်ကလက်မှာရရှိခဲ့တဲ့တံရောင်ကိုရန်ကုန်စေယုံကြီးမှလာရောက်စေကုသမှုခံယူနေတာဖြစ်ပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဗိုလ်ထောင်မြို့မှာရဲစခန်းမှာပ194မြင်းဆောင်2016ရာဇသက်ကြီးဥပဒေပေါ်မှာ300နှစ်နဲ့အမှုဖွင့်ပြီးပိုင်မင်းဆက်ဆိုသူကိုဆက်လက်စစ်ဆေးနေတာဖြစ်ပါတယ်။တဲခုကံမှာတဲခုနေသူကပိုင်ရှင်ကိုဓာတ်ထောက်လျက်မှုဖြစ်ပွားခဲ့တယ်ဆိုတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်။တောင်ကုန်မြို့ချမ်းရည်မြို့တဲခုကံမှာအော်တိုဘားလ9ရက်နေ့မိုးလဲတနားရီခန့်ကတဲခုနေသူကပိုင်ရှင်အမျိုးသမီးကိုဓာတ်ထောက်လျက်မှုတစ်ခုဖြစ်ပွားခဲ့ပါတယ်။အဆိုပါတဲခုကံမှာတဲခုနေတဲ့အသက်19နှစ်အရွယ်လူငယ်ကမောင်းချတာနဲ့အသက်64နှစ်အရွယ်ရှိတဲ့တဲခုကံပိုင်ရှင်ဒေါ်မြတ်မြမရဲ့လက်ပင်းကိုထောက်ပြီးငွေကျပ်သသိန်းဝန်းကျင်ခန့်ကိုလူယူထွက်ပြေးသွားခဲ့တာပါ။လူရသူဟာစိုက်ကဲနဲ့မောင်းနှင်ထွက်ပြေးသွားခဲ့တာဖြစ်ပြီးရဲတပ်ဖွဲ့တာဝန်ရှိသူတွေကလိုက်လံဖမ်းဆီးနေတာဖြစ်ပါတယ်။တဲခုကံပိုင်ရှင်ဒေါ်မြတ်မြမေဟာလည်းလဲပင်းနဲ့လက်မှာပြက်ရှဒဏ်ရာရရှိခဲ့ပြီးတောင်ကုန်မြို့ပြည်သူစေယုံကြီးကိုပို့ဆောင်ခဲ့ရတာဖြစ်ပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးရဲတပ်ဖွဲ့ဝင်တွေကကျူးလွန်သူကိုလိုက်လံစုံစမ်းနေတာပဲဖြစ်ပါတယ်။ဆက်လက်ပြီးအချုပ်ခန်းတွင်းမှာထွက်ပြေးသွားတဲ့အချုပ်သားနှုတ်ကိုပြန်လည်ဖမ်းဆီးရမိခဲ့တယ်ဆိုတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်။မအူဝင်းတို့တရားရုံးမှာရှိတဲ့ရုံးထုတ်အချုပ်ခန်းအတွင်းမှာထွက်ပြေးသွားတဲ့အချုပ်သားနှုတ်ကိုအော်တိုဘားလ17ရက်နေ့နေ့လယ်ပိုင်းကပြန်လည်ဖမ်းဆီးရမိခဲ့ပါတယ်။ပြီးခဲ့တဲ့အော်တိုဘားလ10ရက်နေ့ကမအူဝင်းအချင်းတောင်မှာမြို့နယ်တရားရုံးကိုရုံးထုတ်ဖို့အတွက်အချုပ်သား30ဦးကိုခေါ်ဆောင်လာခဲ့ပြီးတဲ့နောက်မြို့နယ်တရားရုံးအတွင်းမှာရှိတဲ့ရုံးထုတ်အချုပ်ခန်းမှာထိမ့်သိမ်းထားရှိခဲ့ပြီးတရားရုံးထုတ်အပြီးညနေ9နာရီခန့်မှာမအူဝင်းအချင်းတောင်ကိုပြန်လည်ပေးဖို့လူစစ်ဆေးရမှာတော့2ဦးပျောက်ဆုံးနေတာဖြစ်ပါတယ်။အဲ့ဒီလိုပျောက်ဆုံးနေသူနှုတ်ဟာမအူပင်မြို့နယ်ရွှေတောင်မော်နယ်မြေရဲစခန်းမှာဇင်ကိုနဲ့မောင်ငယ်ဆိုတဲ့အချုပ်သားနှုတ်ဖြစ်ပြီးအချုပ်ခန်းတန်တိုင်းကိုတန်ဖြတ်လွှတ်နဲ့ဖြတ်ပြီးထွက်ပြေးခဲ့တာဖြစ်တယ်လို့ရဲမှတ်တမ်းတွေအရသိရပါဗျ။ထွက်ပြေးသောသူနှုတ်ကိုရဲတပ်ဖွဲ့မှလိုက်လံရှာဖွေရမှာကျော်ကြီးရဲ့အမတော်ဆက်သူကျွဲကတ်ကျေးရွာမှာရှိတဲ့မတ်တီတီခိုင်ရဲ့နေမှာအချုပ်ခန်းပေါက်ထွက်ပြေးသူများရောက်ရှိနေကြောင်းကျေးရွာအုပ်ချုပ်ရေးမှူးရဲ့သတင်းပေးပို့ချက်အရတွားရောက်ဖမ်းဆီးနိုင်ခဲ့တာဖြစ်ပါတယ်။အချုပ်ကြတရားခဏ်တွေထွက်ပြေးလွတ်မြောက်မှုနဲ့ပတ်သက်ပြီးတာဝန်ကျတဲ့ရဲတပ်ဖွဲ့ဝင်12ဦးကိုတာဝန်ပေါ်ရောက်မှုနဲ့စစ်ဆေးရေးယူနေတာဖြစ်ပါတယ်။
နောက်ဆုံးအနေနဲ့ရှမ်းပြည်နယ်မှာစိတ်ကြွယူသူစေပြာသတင်းတောင်းကျော်ဖမ်းဆီးရမိခဲ့ရတဲ့ဆွဲဖြစ်စဉ်ကိုတင်ဆက်ပေးပါမယ်။ မူရဲတပ်ဖွဲ့စု25ကတောင်ကြီးမှာတပ်ဖွဲ့ဝင်တွေဟာအော်တိုဘားလ9ရက်နေ့ကသတင်းအရတောင်ကြီးမြို့မင်္ဂလာဦးရွက်ကအရှိမြို့ဘက်လမ်းပေါ်မှာမောင်းနှင်လာတဲ့မော်တော်ယာဉ်ကိုရှာဖွေရမှာတော့ရှင်ပေါ်မှာစိတ်ကြွယူသူစေပြာသတင်းကိုတင်စီရမိခဲ့ပါတယ်။အော်တိုဘားလ9ရက်နေ့မှာပဲတာချီလေးမြို့မကာဟိုခန့်ရွက်ကအားပါဆိုသူကိုရှာဖွေရမှာ တူကန်ဆောင်ထားတဲ့ပလတ်စတစ်အိတ်အတွင်းမှာစိတ်ကြွယူသူစေပြာသတောင်းဖမ်းဆီးရမိခဲ့ပါတယ်။အော်တိုဘားလ10ရက်နေ့ကလည်းနောင်ချိုမြို့ဝင် Orient Tech Tollgate အနီးမှာရှိတဲ့ GI Group ခီးတဲ့တင်မော်တော်ယာဉ်ကိုရှာဖွေရမှာတော့စိတ်ကြွယူသူစေပြာအပြားရှိထောင်ကိုဖမ်းဆီးရမိခဲ့ပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးကျူးလွန်သူတွေကိုမူရစ်စေဝါနဲ့စိတ်ကိုပြောင်းလဲစေတဲ့သောဆေးဝါးများဆိုင်ရာဥပဒေပုံမှန်နဲ့အမှုဖွင့်စစ်ဆေးနေရပဲဖြစ်ပါတယ်။ 11ရက်တန်ရဲ့ခရိုင်းရပ်ပေါ်အစီအစဉ်ကိုဒီမှာပဲခေတ္တရနာလိုက်ပါရယ်။နောက်လာမယ့်ပတ်တင်မှာလည်းပြည်သူတွေကြားမှာစိတ်ဝင်စားမှုမြင့်တက်နေတဲ့မှုခင်းဖြစ်စဉ်တွေကိုတင်ဆက်ပေးသွားမှာပါ။ကျေးဇူးတင်ပါတယ်ရှင်။